ဲ့ချိန်မှာလည်းဟိုဂျောင်ပိတ်ကိုကိုကိုအရင်ဟိုဂျောင်ပိတ်လို့အရင်ခံစားလိုက်ရတော့ဂျောင်ပိတ်လို့ခံစားထပ်ပေါင်းမရှိဘူးလို့ပြေးပေါင်းမရှိတော့ဘူးဒါမှမဟုတ်ရှိရင်ဟိုဘလို့မဟုတ်လေဘယ်သူနဲ့စကားပြောလို့ပြောရမှန်းမသိဘူးဘသူကိုရင်ဖွင့်လို့ခွင့်ရမှန်းလည်းမသိဘူးအဲ့လိုဖြစ်သွားတဲ့အချိန်ဒီအထိအေးစိတ်ထဲမှာခံစားရတော့အာကိုကိုလုံးပြီးလောက်ရလုံးပြီးခုနကတော့အိတ်ဆက်လိုက်ချင်းအဲ့လိုနိုးမလာပဲနဲ့အိတ်လိုက်ချင်းတာလေရီယာညမင်းကလေးလည်းဖြစ်တော့လေအတွေ့အရာနည်းနည်းတော့ပုံမြင်သူများထက်ပုံများပါတော့เนาะဆိုတော့ဟိုရီယာဟိုဘယ်တော့ဟိုလောချင်းနေတာရတယ်အရင်များတယ်ဖြစ်ချင်တာရတယ်များများတယ်အောင်မြင်ချင်တာလည်းအရင်များတော့လူတယောက်ကအောင်မြင်မှုကအရေးကြီးဆုံးပဲလေเนาะဆိုတော့ဟိုဒီအောင်မြင်မှုအတွက်ကိုငါဘယ်လိုကြိုးစားရမလဲငါဘယ်လိုအားယူရမလဲဆိုတော့ဟာတော့အဲ့လိုမျိုးတော့ရှိရအဲ့ဒီအချိန်မှာလည်းဟိုချောင်ပိတ်ကိုကိုကိုအရင်ဟိုချောင်ပိတ်လို့အရင်ခံစားလိုက်ရတော့ချောင်ပိတ်လို့ခံစားထပ်ပေါင်းမရှိဘူးလို့ပြေးပေါင်းမရှိတော့ဘူးဒါမှမဟုတ်ရှိရင်ဟိုဘလို့မဟုတ်လေဘသူနဲ့စကားပြောလို့ပြောရမှန်းမသိဘူးဘသူကိုရင်ဖွင့်လို့ခွင့်ရမှန်းလည်းမသိဘူးအဲ့လိုဖြစ်သွားတဲ့အချိန်ဒီအထိအေးစိတ်ထဲမှာခံစားရတော့အာကိုကိုလုံးပြီးလောက်ရလုံးပြီးရင်ဖွင့်လို့မရှိဘူးလားနားမှာအာဒီမှာဖြေရရကြတော့လေအဲ့လိုတအိုးတဲ့သမီးဆိုတော့ငငယ်လေးတည်းကအဲ့လို broken family ဆိုတော့အာဒီမှာအဲ့လိုရရင်ဖွင့်စရာလူမရှိဘူးပေါ့နော်တကယ်လို့အခုဒီဘေးနားမှာဆိုလို့ရှိရင်ဒီမှာအခုဆိုလို့ရှိရင်အမနှစ်ယောက်ရှိရဲတယောက်ကကြာမနေကြာအမပေါ့နော်တယောက်ကကြာတော့ဒီရဲ့အမရင်းလို့ပဲအသွင်းရင်းလို့ဖြစ်ဟိုအတွင်းဒီအမတယောက်ကိုတော့ရင်ဖွင့်ဖြစ်တယ်ပေါ့နော်ဒါပေမဲ့အဲဒါပေမဲ့ဖြစ်ဖွင့်ဖြစ်တယ်ဆိုမဲ့လည်းအရာအားလုံးတော့ပဲဟုတ်ပါမယ်ဒီကတယောက်တည်းနေရများတော့ပြီးတော့အခုတော့ပဲဒီအလုတ်သေးတော့ပဲအာယုံဆိုက်ပြီးတော့အလုတ်သေးတော့ပဲစိတ်ပြထေထားတော့တငယ်ချင်းနေပါနေလည်းမတွေ့ဖြစ်ဘူးဘာရဲ့ကလပ်တွေလည်းဒီမရောက်ဘူးဒူတွေမှလည်းမဆုံးဖြစ်ဘူးပေါ့နော်ဆိုတော့မွေးနေ့တစ်ခုရောက်မှတာဟိုတငယ်ချင်းနေစုံနေလောက်ကြတော့အဲ့တော့ဒီရီယာအဲ့လိုရင်ဖွင့်တတ်တဲ့လူမျိုးမဟုတ်တော့ပို့ပို့ဆိုပါတေးချင်ဝါဆိုရတယ်လေဟိုခဏလောက်အနာရဲ့ဘယ်လိုရောမလဲအိတ်ပြီးရောဘယ်လိုရောလဲဟိုခဏလောက်အိတ်ပျော်ပြီးရောလုံးဝဖြစ်ဘာဖြစ်ဟိုစိတ်အေးလက်အေးနဲ့လေအရန်ပင်ပန်းနေစတော့အရန်များနေအဟားအဲ့လိုစိတ်အေးလက်အေးနဲ့ခဏလောက်အနာရွယ်ပုံစံမျိုးတော့ဟိုတေးတာမတေးတာဆိုတော့ကိုမသိဘူးဗောနော်ဒါပေမဲ့ဖြစ်သွားတယ်ဗောနော်ဟာအလုတ်ကိစ္စပါလေဒီအမောရတိမှာရင်ဖွင့်မဲ့လူကလည်းချက်ချက်ကအမားတယောက်ပဲရှိရဲဆိုတော့အဲ့အမားကလည်းမအားတာနဲ့ခီးသွားနေရတယ်ဆိုတော့ရတိတယောက်တည်းဖြစ်သွားတဲ့အချိန်မှာဟိုစိတ်ကအရန်အားငယ်သွားပါတော့ဟိုဘသူ့ကိုမိခိုးလို့မိခိုးခြင်းမှမသိပဲနဲ့ဟိုအိမ်မားလည်းမမားကလည်းနေမကောင်းသူလည်းနှလုံးရောက်တာရှိရဲဆိုစိတ်ရောကခဏခဏတန်နေတာအာဒီကိစ္စဆိုတော့ဒါမမားတော့မသိပါဘူးဘယ်ရှိမှာလဲမမသိဘူးဘာလို့မမစိတ်ထဲမှာကသူကဟိုနိုးလာရဲ့အဲ့လိုနိုးလာချင်ပါရည်ရန်ဝမ်းလေးရှောနေပြီဆိုတော့လေအဲ့ဒါဒီလိုပုံမှန်ပဲနေမကောင်းဖြစ်တယ်လို့ပဲထင်ပြီးတော့သူကစိတ်ရည်တိုက်အိမ်မားကောင်မလေးနှစ်ယောက်ရှိရောကောင်မလေးနှစ်ယောက်ကလေကိုဝိုင်းပြူဆိုပေါ့နော်အဲ့လိုဟုတ်တယ်တော့ဘာဖြစ်တော့ဖြစ်သွားပြီလို့ထင်တော့ဆိုစိတ်ရဘာလည်းမသိဘူးအများကြီးဆိုလေခဏတော့အိတ်ဆက်လိုက်ချင်းအဲ့လိုနိုးမလာပဲနဲ့အိတ်လိုက်ချင်တာအဲ့လိုလောကဘယ်တော့မှလည်းစကားပြောရှင်းတော့လေ။ဒါနိုးလာပြီးရဲ့အချိန်မှာအရန်မျော့နေရောဝင်းနေတလိုက်သွားနေရဆိုအရန်မျော့ပါ යි ။လမ်းမခေါ်ဘူး။ကောင်ကလေးရကြမနဲ့မိုးလင်းတာနေသူတို့ရ။အဲဘုရှင်မလာဆိုလို့ရှင်နေကင်းလာတဲ့ယဒီထမင်းစားချိန်အောက်မစင်းလာဘူးဆိုတော့လေသူတို့ကလာခေါ်ပြီးရောမမအခန်းထဲထမင်းပို့ပေးရမလား။ဒါမို့အောက်မှာစင်းစားပါလား။အဲအဲ့ဒီလာခေါ်ရဲ့အချိန်ကျတော့သူတို့တိပါလား။အရန်နေမကောင်းဖြစ်ဟုတ်ရည်ရမြင်အခန်းတကားကိုရည်ကြော်ရဲအဲ့တော့အခန်းတကားကိုရည်ရတော့မချအောင်အမြင်ဖြစ်ရတော့ဆိုတော့ပြောပြောစိတ်ထားဆိုတတိယအချိန်မှာရည်မငိုချင်ဘာလို့ဆိုတော့ရည်ရအဲ့ရှိမတိုင်ခင်ပါရေဒီကအရင်ကိုပြောရည်ဆိုတော့လေအာတော်တော်လိုပြီးပါရည်တဏီကုန်းတဏီလုံးကိုငိုတာအဲ့သုံးလပိုင်းကုန်းတွေကငိုတာအငိုကဟိုစိတ်အဆင်မပြေဘူးပေါ့နော်စိတ်တွေလည်းအဆင်မပြေဘူးပြီးတော့နောက်တစ်ခါဟိုစတက်လည်းအရင်များပါတယ်ပြီးတော့ဖြူခွေ့စရာလည်းဘလို့မဟုတ်ဘူးအိမ်ပြန်ဖို့လေတူပဲဆိုတော့ဘလို့ရင်းမအောင်မသိဘူးဖြစ်သွားဆိုတော့လေအပြော်ရည်ရအဲ့လိုငယ်လေးကအရင်ပြောမယ်ဆိုတော့အားငယ်တက်တယ်ဒါပေမဲ့အားငယ်ရဲ့စိတ်ကိုရည်ရကိုကိုအဲ့လိုရှမ်းတင်းပြီးတော့မထန်နဲ့ထင်ပါပါတောင်းတောင်းတော့ရည်ရရည်ပြမပြုံးပြဘူးဘောနော်ဆိုတော့ရည်မရည်တက်ဘူးဘောနော်ကိုကိုပဲတယောက်တည်းအဲ့လိုနေတက်တက်ထင်ပါကျုပ်တီနဲ့နေတက်တက်ထင်ပါပါဘောနော်ဆိုတော့အဲ့တခါကျရင်မရည်ရည်မရည်ပြတဲ့ဟာတွေကကို့အတွက်အမားလေးလည်းဖြစ်နေဖြစ်သွားနေတာပါအခုအဆင်ပြေသွားပါပြီ။ဆိုတော့အမရရတယ်အခုဘေးနာရှိရယ်ပေါ့နော်။ပြီးတော့ဒါဟိုဖြစ်လို့ကဖြစ်တာတကြံပြီးွားကျော်ရတာဒါယဒီရဲ့ယဒီလုံနိုင်တဲ့အားတစ်ခုပေါ့နော်။ဒီအမတ်တရားနေဆိုလို့ရှိရင်စီးတစ်ခု
路啊，他没啊哦啊大的公路就是变啊是吧？哦，你叫然后然后比较俺老奶奶讲喏，他们哎老板都识得叫啊，好的，哎好的，哎比较没压了喏。明明比较呢，明你话的比较呢，都是过来嘛是人口呢，伢的伢的。没有多少，反正被我妈杀进来的时候，没一点点是吧嘞？没说些人家留得比较辛苦的，没修喏。奶奶要包啊，我他们那卡伊现在不中嘛，不对喏，我那不中嘛嘞，没留多少。反正留进来的时候嘞，阿妈伊他伊他留进来的时候，因为我说这姑姑辛苦的没修，他们他伊进来的时候，这些没没得拿些哦。我这种的有小客户的，那卡他们这边呢，我这些补助啥呢？比如过阿西啊，皮啊没出来，看有钱的不喏，啊啥进来的，没喏，这里啊东东费用嘛，这里啊不，这比如过一过来，侬话没得，我，这里呢不嘛的呀，侬硬硬的这里啊，都多的呀，蛮好多的。他这里啊皮脸不行，啊皮个可能烂的这里啊贵哇，所以面呐我面，哎呦，他不喏嘛，他苦哟。哎呀，那就可以哦，够用的多哎。你到里试试哦，你到里试试，你老话来一点点喂，拿来里瞧瞧，别你拿来试试哦。那我叫妈妈咪老嘛，我说，嘿，出来看看这个嘞，对不哟？没修，对个没对哟，拿来对不哩哟？都修了都修哎。在这个不罗嘛，这个咯，这里阿妹哦，喏，这里妈妈哦，这里妈妈哦，这里有时候不就见面嘞，说这里妈妈哦，见面了，说都要家么细微嘞，这里嘛过细，我说，他那边的要咯，都得要天嘞，龙华嘞，哦，人家说嘛，阿大也漂亮，不说对大，龙华内浪龙没嘛没嘛，都还没那样样，龙那古都不要，做啥哟，香港哟，得啦哟，不生气啦说，都为的呀，阿家哎，比这里阿没有吃大么吃。在云南么嘞，喏，我说这每年牛腿木熬嘛嘞，或者这边啦嘞，对么好着，每年西瓜呗下呗呀说，多的瓜的屋里的牛腿木熬嘛呗，六七啦，我说，哎个嘛，时间是跑你那年呀说嘞。哎前嘛妈妈也好，妈妈在哪排不咯？妈妈我进来变下去没？进来我不留路边没？不留干没？妈妈留有我他娘弄的不？妈妈以前吃的挺多吧？说妈妈留我留奶奶没？所以没说啊不咯？比都不生气啊咯？都过来都留有偏呀不说？人家在第十六年sorry 三哥那块嘛嘞，人家虽然我说说啊那说，哎对呀，人家下雨哦，留路边啊没有。下去呢。